AIA မြန်မာရဲ့နှစ်တရာပြည့်အထိမ်းအမှတ်အနေနဲ့ပကံတွင်းတိုင်ကြေးရွာရှိအင်ဂျီတရာအားမစ်ဆွမ်းလုံဆိုလာပြားတရာကိုနိုဝင်ဘာလ18ရက်နေ့ကလှူဒန်းခဲ့ပါတယ်။ဒါအပြင်ရာပြည့်အထိမ်းအမှတ်အနေနဲ့အင်ဂျီတရာကိုမစ်ဆွမ်းလုံဆိုလာပြားများလှူဒန်းမှုအားအပြည့်ပြိုင်သူများကအားဖြည့်ကူညီတဲ့အနေနဲ့ AIA Go for Life အမီရ5ကီလိုမီတာရှိအပြည့်ပြိုင်ပွဲကို UNESCO စီးဝင်ကမ္ဘာအမွေအနှစ်တစ်ခုဖြစ်တဲ့ပကံမှာကျင်းပပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။ပုံမကျမ်းမှာတက်ရှိပြီးပုံမကောင်းမွန်စေတဲ့ပွားများပိုင်ဆိုင်နိုင်စေလိုတဲ့ရွယ်ချက်နဲ့ AIA Go for Life အမီရတဲ့5ကီလိုမီတာအပြည့်ပြိုင်ပွဲကိုကျင်းပခဲ့တာဖြစ်ပြီးပကံမျိုးကိုရွေးချယ်ကျင်းပရတာနဲ့ပတ်သက်ပြီး AIA မြန်မာ CEO ဖြစ်သူကအခုလိုပဲပြောပါတယ်ကျွန်တော်တို့ AI အနေနဲ့ AI Go for Life ကိုကျင်းပတာပထမဆုံးဖြစ်ပါတယ်။ဘယ်နေရာကိုစမလဲစဉ်းစားလိုက်တဲ့အခါမှာပကံဆိုတာလဲမြန်မာနိုင်ငံမှာအရန်ကိုထူးခြားတဲ့နေရာမြန်မာတွေအားလုံးအမြတ်တနိုးတမိုးထားရတဲ့နေရာကမ္ဘာအမွေနဲ့ UNESCO ဝင်ထားတာဖြစ်တဲ့အတွက်ကြောင့်ပကံကိုရွေးချယ်ပြီးပကံမှာရှိနေတဲ့မိဘပြည်သူတွေအလင်းရောင်ရရှိဖို့အတွက်ပကံကိုရွေးချယ်ရတာပါအခုလိုဆိုလာပြလှူဒန်းတဲ့အတွက်ကျွန်တော်တို့ကြေးရွာသူကြေးရွာသားတွေအတွက်မီးမရှိလို့ဖျောင်းနိုင်ထွန်းရတဲ့အခြေအနေကနေဆိုလာမီးနဲ့ဆိုတော့အချိန်မီဝေးဖွင့်လို့ရတဲ့အတွက်ဝမ်းသာပါတယ်လို့တွင်းတိုင်းကြေးရွာရဲ့ဒေသခံပြည်သူတို့ကပြောပါတယ်ကျွန်တော်တို့အခုလိုလှူလိုက်တဲ့အတွက်ကျွန်တော်တို့ကအများကြီးဝမ်းသာပါတယ်နောက်တစ်ချက်ဒီလိုလှူလိုက်တဲ့အတွက်လည်းကျွန်တော်တို့ကြေးရွာသူကြေးရွာသားတွေအတွက်တခါတလေမီးမရှိဘူးဖျောင်းနိုင်ထွန်းရတယ်မီးကွက်ထွန်းရတယ်အဲ့လိုမျိုးတွေကြတော့ဘူးမီးနဲ့ဆိုလို့ရှိရင်ကျွန်တော်ချိန်မီဝေးဖွင့်လို့လည်းရပါတယ်အဲ့တော့လေအများကြီးကျေးဇူးတင်ပါတယ်ခင်ဗျာ AIA မြန်မာရဲ့နှစ်တရာပြည့်အခမ်းအနားကိုအရှာပစိဖိတ်ဒေသတွေမှာကျင်းပခဲ့တာဖြစ်ပြီးနိုဝင်ဘာလ18ရက်နေ့ကမန္တလေးတိုင်းဒေသကြီးပုဂံမြို့မှာနောက်ဆုံးကျင်းပခဲ့တာလည်းဖြစ်ပါတယ်ဒီနှစ်တရာပြည့်အခမ်းအနားမှာနေဆွေးရင်သုံးဆိုလာပြတရာကိုလှူဒန်းခဲ့ရုံနဲ့မကအပြည့်ပြိုင်ပွဲကိုလည်းပြုလုပ်ခဲ့ပါတယ် AIA Go for Life အမီရ5ကီလိုမီတာအပြည့်ပြိုင်ပွဲကိုဒေသခံပြည်သူအယောက်200ဝင်ရောက်ရှင်ပြိုင်ခဲ့တာလည်းဖြစ်ပါတယ်